အခုဒီတရာဝတ်ချန်နဲ့အမာရွတ်တွေကိုတတ်တာစီပြီးတော့ညနာလေးကိုဂျင်းလင်းဝင်းပသွားစီမယ်ဒီအိုင်ဝိုင်းမက်စ်လေးကိုလုပ်ပြသွားမှာပဲဖြစ်ပါတယ်ဂျင်းမက်စ်လေးလုပ်ဖို့အတွက်မုံလာဦးလေးတစ်လုံးရဲ့ကြားရည်နဲ့ဒိန်ညက်နှင်းငယ်ရဲ့ပဲလိုပါမယ်ပထမဦးဆုံးပြုတ်ထားပြီးသားမုံလာဦးကိုညနာပေါ်တင်ရတာအဆင်ပြေအောင်လို့ဂျင်းလင်းနဲ့ချက်လိုက်ပါမယ် ချက်ထားပြီးသားမုံလာဦးတွေကိုကြားရည်နဲ့ဒိန်ညက်နှင်းငယ်ထည့်လိုက်မယ်နော်ပါဝင်ပစ္စည်းအကုန်လုံးကိုရောပြီးတော့မွေပေးလိုက်ပါမယ် ဝတ်ချန်နဲ့အမာရွတ်တွေကိုတတ်တာစီပြီးညနာလေးကိုဂျင်းလင်းဝင်းပသွားစီမယ်ဒီအိုင်ဝိုင်းမက်စ်လေးကိုရရှိပါပြီ မက်စ်လေးကိုညနာအနက်လိုက်လိမ်ပြီးွားလို့ရှင်မိနစ်20ကြာတဲ့အခါမှာညနာပြန်တက်ပေးလိုက်မယ်နော်ကိုယ့်ရဲ့အသားရည်ကိုလည်းဒီအိုင်ဝိုင်းမက်စ